ဒါကြောင့်ဒီနှစ်ထောင်၅၄၈ခုနှစ်ဒေါသလင်းလာဇန်၅ရက်ညခုနှစ်နာရီဝင်းနေ့၄၀အထိရန်ကုန်မြို့ပသိဉ္စယကွယ်ယုဘနန္ဒာနာဝီယဝဇ္ဇာဓမ္မယုတ်ကြီးတွင် ဣဇာနယလံအမတ်၈၀နှင့်၅၄ဒဂမကြီးဒေါ်လန်းမြင့်တာမြဖြစ်ကြသောမောင်စံနှင့်မောင်ဘိုးကျော်သူမောင်တင်ကျော်လင်းမိသားစုတို့မှာတကုံမြို့သိမြောက်ပိုင်၅၄ရက်ခွေမြောက်ဝရီမြင့်ကြီးတိလမ်းမှာရသက်ပန်တိမင်္ဂလာမာစီယိတ်တာပွင့်နေတန်းသည် မာစီယိတာမြတ်သမီးယောဂီဆောင်အတွေ့တခန်းစာ၅000ရလူတန်းကုသိုလ်ယူရစေချပွဲတွင်ခௌတကနိကေဓမ္မမထာသာကဝေပရိစေနာပြမနာပௌဒ္ဓသောသာဂာသဝေကသံယုတ်ပြမနာသံယုတ်မာလာတဲ့မဟာသာလသုတ် အဲဒီလောတန်ဒေသနာတော်တွေကိုအခြေခံပြီးတော့မနုဿတ္တဘာဝဒုံလဘောလူဘဝရလာရတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေမိဘကျေးဇူးဆက်ပြီးပြီလားဆိုတဲ့တရားဒေသနာတော်ဒေနယဒေသနာတော်ကိုမောကြောင့်ငနာကြသိခင်တရားပိုင်ရှင်ဖြစ်တော်မူသည်ဘုရားရှင်ကိုယ်တော်မြတ်ကိုအာယုံယူကြရအောင် ယမရတိနာမသနာမသနာဝိသယုတ်သောယမရတိနာမသနာမသနာဝိသယုတ်သောဒိနာယမိနာမိဉ္ဇံသောမေဒိဋ္ဌုတယသီလောအာသနာဝိသယုတ်သောမနယုတ်သဘုံလာလျင် တလုံးကနဂဗန္တလောအာယဇွန်တမင်းပြမိဟုဗေလင်မကြောင့်ကျွေးအောင်စီအားတယောက်ဒီဆောင်တိုင်း၍နေသောယောဇိနာကြောင့်အမင်းနေစေရောက်အောင်မလင်းဝေထွက်ကောင်ကကျွေးမြတ်တောင်းတကခန့်ယုံနေမှာနဲ့ရန်ကြောင့်နေ၍ အောင်မဲ့လင်ကနဲ့ကရံရိတ်မှာအောင်မဲ့သိရင်အကျဉ်သောသောဘုရားရှင်ကိုယ်တော်မြတ်ကြီးသည်အာသနံနယုံမှာသွေတရားဤကေနှင့်သမ္ဗုဒ္ဓမလင်တိုင်ကိုရှင်မကိုင်းပရမေဘဂဝါဤဧကေသာတဏ္ဍောနိသောတောနိခြေတွေ့လာသော မာရမေနကဘာမြေခြင်းဝေရစေခြင်းစင်တဲ့တေအောင်လန်းနေနေအောင်ရစီသောညိညောင်းကြောင်းဖို့ရအလွန်ကောင်းပေသည့်တောင်းမကဘောခြင်းမနာစေသည်တွေကဒိနာယမိကြောင်းလန်းစိတ်မမသိဘူးစံတဲ့ခြင်းမြတ်တဲ့ကြောင်းရတော်လဲ နာမင်းကြီးဓမ္မရမီစေဘုံတော်နဲ့သုံးတော်တမင်းမြုပ်ကဖြင့်ဗလင်လူရဲ့ကြောင်းကြွာလာသိမြောင်များစွာမန္တသိလို့ကိုခွင်းလိုမိန်အကောင်းနည်း၍မောအောင်ကြီးအောင်မြင်တော်မူခဲ့ပေသည်ဗျာသာသီနာကြောင့်အမင်းနေစေရောက်အောင်ဗလင်ဝေထွက်ကောင်က ရွှေမြန်တောင်းတကခတ်ယုံနှင့်မာနယံအမြောင်းနေ၍အောင်မလင်ကနေကရံရိမ်မှအောင်ပဲသိရင်သောသောသောဘုရားရှင်ကိုယ်တော်မြတ်ကြီးသည်မေသမာနေတကောဝကဘာကသိညာသည်သာရဏအာဇာနေကျေးဇူးတော်ရှင်မှာသိစရာတော်ဘုရားကြီး ဒေသနာဉာဏ်တွေကိုအခြေခံကနေရောမျောလျက်ကြည့်ပါသောတကုံမျိုးသိမြောက်ပိုင်း၅၀ရက်ခွေမြောက်ဝရီမင်းကြီးတိလံ
Miri Mingala Masi Yeda Siyaro Tundi Yajayna Kahi Mahamonya Kadehi Dana Udamiya Dwin Yajayna Kahi Zayam Aoya Yiyo Aung Surago Zayam Vekam Aung Teseya Nidra Shambhwe Kwaneye Aungdeya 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 Aung Surago Tedu Bedanarambo Bamiya Swamiya Tedu Ineya Ineya Ka Yikema Nibanti Aung เสียใจมองด้วยบ่ลมบ่ได้ซอจองอย่างมีแก่ตัวอังสุยมีดอมบ่แลบ่อังนอมอาศีญญะพะยาโตเสดตะบงมันนี้จังเนี่ยลุนนะเจมาตัตตวะมันตะญาอนันตะโลก Along Bhutan Deja Midam Bone Kosinama Chamaja Zebo Kosinama Sien Jinja Zebo Kosinama So Yin Chamaja Jizu Nya Zebo Meta Dati Psa We Jaya Ango Sine Psa We Yang Gua Chanda Java Si Nakao So Lai Ba เวียนกว่าจันทาจะวาสีปะสิณะเพียงเวียนกว่าจันทาจะวาสีมิตรานะโลกสีโลกเชื่อมโยงอย่าวาสี เมตตานิสาเกรเมตตาอิทุกขันโตโพธิธรรมะสาโลกิตัตวะนิลีโกมีโมละโลกะระกะวาตวินัยเมตตานิสาเกรเมตตาอิโลเวปิโยมาวินเวละเมยิติธรรมะตัตวะตะวิเอเมยะสิโพอะตะเยชวนะกองมอสวา ทุกขังเกรตุแลวันตางาแลจွင်ยุนะลุงเสวะละนะเยกุฉันตาโกอยู่เลยะบาติยะแลกินวินเมละมะกะอะอิยาโพชวนเมอะตะเยทุมบะบาสีตะนิเมละติณละระติเมตตาภวยเลยะอะอินะสังติยาวาโตติ เมลามีเนลระมีเมตตาภวยเลยะอะอิณะสังติยาวาโตภิญวุฒิตังบงบงลั่นดงดงวัมมะละตฤติยะกงโกเบสากะมะคินภวยอะเมยยินัยตีนิมยาสวาตัตตวาโตติทุกขันติโกสิเอกามิยังกวายุ วันตาเนกวะจันตาจะวาสิกงตะดีมิมิรู้จันตาตอยเรียนบ่งแม่ๆตัดตาทามิรอเตยตอโกลุลุลละละนานัยยะบามิโลกุฏังกานิเกตมะปัตตานากะวะมะปะริไสณะเจมนะพุทธะโลพะยะจินโลโหเต
နာဂရဝကသံယုတ်ပါဠိတော်မှာလည်းပဲပြမနသံယုတ်ဥပသကဝက်မှာမဟာသာလသုံးလို့လည်းပဲဘုရားရှင်တော်မြတ်ဒီတရားတော်ကိုနှစ်နေရာနိခင်သကသာဝကသံယုတ်မှာလည်းဟောတာနဲ့ဓမ္မပါဒမာလိတော်မှာလည်းလာရှိတဲ့တရားနှစ်ပုဒ်ကိုတပုဒ်တည်းနဲ့ဘုရားရှင်တော်မြတ်အတူတူဟောတာတဲ့မဟာသာလသုံးတဲ့မဟာသာလသုံးပါးတဲ့မမကြီးတော်လမ်းကြီးနဲ့အလုံးသားများကြီးကြတဲ့မောင်ကန်လေးတို့မောင်မိုးကျော်သူတို့မောင်တင်ကျော်လေးတို့မိသားစုအတွေ့မိမကျေးဇူးသံပြီးပြီလားတရားဒေသနာတော်မိမကျေးဇူးသံပြီးပြီလားဆိုတဲ့တရားဒေသနာဘုန်းတော်ကျောင်းမသက်ခင်မြတ်ရှင်ကိုရောင်မြတ်ကဓမ္မပဒပါဠိတော်မှာတဏ္ဍပါလောတိမံဓမ္မတေသနံသတ္တံသဝတိယံဝိယရံတောအင်းညာတရသပရိစေယိလာပြမနတပௌတေအာဓပ္ပကတေတိတဏ္ဍပါလောတိမံဓမ္မတေသနံဣတယံတေသနာတော်တိသတ္တလုဏပြမသတ္တဝါအာလုံးတို့၏တရားတည်းသို့ဖြစ်တော်မူသောဘုရားမြတ်စွာဘုရားသာဝတိယံသာဝတိကောရွှေမြို့တော်၌ဝိယတံတော်လျောင်းတန်ရသောလေးပါးဣရိယာမြတ်အရှင်မြို့တရင်သောဇန်တော်မူစဉ်ဤညာတရဏမတိရှားသောပရိစေနာပြမနာသာပရိစေနာပြမနာမြည်တဲ့ပေါဏာကောအာဓဘာအကြောင်းပြု၍ကတိမိကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းဓနမလောတိမဓမ္မဒေသနာဤတရားဒေသနာတော်လုံးနဗျာမသတ္တဝါအလုံးတို့ဤအကြီးမားဆုံးသောဆရာအမြင့်မားဆုံးသောဆရာနဲ့စုဖြစ်တော်မူသည့်ဘုရားမြတ်စွာနောက်တည်တည်တော်ရွှေကြောင်းတော်မှာတရင်သုံးဆန်းတော်မူနေတဲ့ချိန်မထေရတဲ့ပဋိစေနပြမနာဆိုတဲ့မဟာသာလပေါဏာကိုအကြောင်းပြုပြီးတော့ဒီနေ့အသေးသနာတော်ကိုဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူနေဘုရားမြတ်စွာသောဝတိစေတော်ကြောင်းလိုက်မှတရင်သုံးပြီးတော့နေတဲ့အချိန်မှာဒီနေ့သောချိန်နဲ့ဟောင်းလွန်ဆုံးပြတ်ပြီးတော့အဝတ်ဒီမဲသိပြီးတော့ဆုံးဆုံးပြတ်ပြတ်နဲ့တောက်သားနေရတဲ့ပုံနာအိုနှစ်ယောက်ဘုရားရှင်ဓမ္မောင်ရောက်ပြီးတော့လာတယ်ဘာကြောင့်သူဘုရားဓမ္မောင်ရောက်လာတယ်လဲဆိုလို့ရှိရင်သူဒီအာဂောဇရာမရှိလို့ဘုရားဓမ္မောင်သူရောက်လာတယ်လောကလူသားတွေမန္တန်မြတ်ကိုဂေါတမမြတ်စွာဘုရားရှင်ကိုရောင်မြတ်ကအာငယ်နေတဲ့ပုဂ္ဂိုလ်တွေကိုအာပေတတ်တယ်လို့သူကြားမှုတယ်ပုံနာဘုရားရှင်ညိုရတော့မဟုတ်ဘူးနော်ညိုတဲ့ပုံနာမျိုးမဟုတ်ဘူးသူတို့ပုံနာတွေကပါကိုကိုးကွယ်တယ်ဗေမနဝါဒကိုကိုးကွယ်တယ်ဖန်ဆင်းခြင်းဝါဒပေါ့အဲလိုဖန်ဆင်းခြင်းဝါဒကိုးကွယ်တဲ့ပုံနာတစ်ယောက်ဟာဖြင့်ဟောင်းဟောင်းလွန်းလွန်းစုပ်စုပ်ပြန်ပြန်နဲ့အာဘောဇေယမေ့ပြီးတော့နေတဲ့ပုံနာအချိန်မဲ့အနေမဲ့ဖြစ်နေတဲ့ပုံနာရှင်တော်ဂေါတမအပြင်လူသားတွေအလုံးကိုကူညီတတ်တယ်အပေးတတ်တယ်လူသားတွေအကုန်လုံးကိုစိတ်ချမ်းသာလောင်ပြတ်တတ်ဆိုတတ်တယ်လို့ငါကြားဖို့တယ်အဲ့တော့ရှင်ကြီးဂေါတမတန်ငါပေါ့မယ်ဆိုပြီးတော့သူရောက်လာတာအဲ့လိုဘုရားဓမ္မသူရောက်လာတဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကပုံနာကြီးကိုကြည်ပြီးတော့မဟာကရုဏာဖြစ်တော်မူတဲ့ဗြဟ္မလာကြီးတဲ့ဗြဟ္မလာကြီးအဝတ်တွေကလည်းညင်ညင်ဖေးဖေးနဲ့ဘယ်လိုဖြေးပြီးတော့လာတော့
ငါရှိဘောအသံတော့နေဘုရားရှင်အသံတော့ကိုဘုံနာကြီးကြားလိုက်ရတဲ့အခါကျတော့ရင်ထဲမှာအေးစိတ်ပြီးတော့သွားတယ်လမ်းဆန်းပြီးတော့လာတယ်အာဒီထိုးပြလိုက်တယ်လို့ပဲဘုရားရှင်ကတော့အများကြီးခေါ်တော်မူလိုက်တဲ့အသံချင်းမြောက်တဲ့အနေနဲ့ခေါ်လိုက်တာဘယ်လိုဖြစ်လာတော့ညင်ညင်ပင်ပင်စုပ်စုပ်ပြန်ပြန်နဲ့အသင်တန်ကြီးပဲလို့ဖြစ်လာတော့လို့တော့မိတ်တော်မူလိုက်တော့ ยมนาปุญญาญีกอะสิญเมียเด้ตะบี้รอดิโลผิดละเด้เบยตะบี้รอเมตตาโหติญญาโหตะเจิงโนกะตะบี้รอกะเพอะตะเมียชินไส้ชั้นละเด้ยมนาปุญญาตะหยอกบะเบยเอตะเมียชินไส้ชั้นละโดตะบี้รอมาตาลีหยอกเล่ชี้บะเด้เบยเอริตาลีหยอกก็ตะบี้รอเกม้อ မကွယ်လွန်ခင်မှာပဲသားတွေကတသိန်းကြီးတသိန်းကြီးအမွေပေးပြီးတော့အတရားလေးသိန်းသားလေးရောက်ကိုတပြီတော့ခွဲပေးခဲ့တယ်ဗျာအဲ့လိုသံဃာလေးသိန်းခွဲပေးပြီးတော့တပြီတော့ရိုးစင်းမောင်နာအတရားလေးသိန်းနဲ့စားကားနောက်ကနေလာလိုက်တာတပြီတော့ရဲ့ဒကမကြီးတပြီတော့ရဲ့အမျိုးသမီး ကွယ်လွန်အိဋ္ဌရောက်တဲ့အခါကျတော့သားတွေကတပည့်တော်နာကတ်လာပြီးတော့ပြန်ရှိတဲ့အသံများလေးသိန်းကိုသူတို့တို့လူချင်းနဲ့အတွဲကြောင့်မို့တပည့်တော်ကိုပြုစုကြယူရကြစောင့်ရှောက်ကြချော့မော့ပြီးတော့တပည့်တော်ကိုလာပြီးပြုစုယူရကြစောင့်ရှောက်တဲ့အတွဲကြောင့်မို့တပည့်တော်ကလည်းကိုသား သားတွေကဒီလောက်တောင်းမှစောင့်ရှောက်တာပဲဆိုပြီးတော့သားပေါ်မှာတပည့်တော်ယုံလာတယ်ဖေယသားတွေကိုယုံကြည်ပြီးတော့သားကြီးကလည်းပြောသားလက်ကလည်းပြောသားငယ်ကလည်းပြောအထွေဆုံးလေးကလည်းပြောသားတို့အိမ်မှာလိုက်နေပါသားကြီးကလည်းသားကြီးအိမ်မှာလိုက်နေပါသားလက်ကလည်းအလက်အိမ်မှာလိုက်နေပါဖေကိုကြွေးပါမယ်မွေးပါမယ် တရားတပည့်တော်ရဲ့လက်ထဲမှာအသံများ၄သိန်းရှိနေတော့ကတော့ကြုံကြုံမြုံမြုံနဲ့ဟိုသားကလည်းကြွေးခြင်းဒီသားကလည်းကြွေးခြင်းတပည့်တော်ရဲ့လက်ထဲမှာအသံများ၄သိန်းရှိနေတဲ့အတွဲကြောင့်မို့သားတွေကကြွေးခြင်းမွေးခြင်းပြုံမြုံမြုံမြုံနဲ့ဖြစ်နေတဲ့သားတွေကတပည့်တော်ရဲ့ရှိတဲ့အသံများတွေကိုတသိန်းကြီးတသိန်းကြီးသားလေးယောက်ကိုထပ်ပြီးတော့တပည့်တော်ပေးလိုက်တယ်ဘုရား ตาดิยုံโลตะบี้รอไปไล่เด้อเบี้ยดาเนตาจีไอ้มาตะบี้รอตั้วพี่รอซ้าถองนี่เย็นนี้ยะลาได้ขาจารอตาจีเยตะนี้ตะบี้รอเยช้วยมากะเยกันนี้เน้นๆจานลาได้ขาจารอตะบี้รอไม่จีรอบูเบี้ยเอ้อลุงตุไม่จีได้ด้วยจองบ่ตะบี้รอโตเปรงก็รอ တသိမ့်မဲ့ပြေတာပဲသာကြီးမို့ပဲဆိုပြီးတော့ပို့ပေးတာမကြည့်ဘူးဘာနဲ့နေညနဲ့ဆိုပြီးတော့စောင့်ကြည့်အောင်ကြီးမကြတဲ့ကြဒါဟုတ်တယ်ပြစ်ချခွဲတယ်ပြုတ်ချလို့အဲ့လုတ်ပြီးတော့တပည့်တော်မနေနိုင်လောက်အောင်တပည့်တော်ကိုနှိမ့်ချက်ပါတယ်ခင်ဗျာဘာနဲ့နှိမ့်ချက်တယ်အပြောနဲ့နှိမ့်ချက်တယ်ခင်ဗျာမကြားကြနှိမ့်ချက်တယ်ခင်ဗျာမနေခြင်းလောက်အောင်လည်းနှိမ့်ချက်လာပါတယ်ခင်ဗျာ အဲ့ဒါနဲ့သားကြီးကတပည့်တော်စိတ်ဆိုးစင်းလာ။တာလန့်အိမ်ရောက်တော်လဲဒီအတိုင်းပဲဖေယ။ဟောသားငယ်ရောက်တော်လဲဒီအတိုင်းပဲဖေယ။သားသွေးဆုံးအိမ်ရောက်တော်လဲဒီအတိုင်းပဲဖေယ။တပည့်တော်ဒါနဲ့အကျံကုန်ကလုံးအားချက်တဲ့အနေနဲ့။သားရင်အိမ်တိမ်မမနေခြင်းလို့ဖွက်လက်ဆွဲပြီးတော့တောက်သားရင်ကအရှင်မယားကိုတပည့်တော်တတိယလို့ရောက်လာတယ်ဖေယ။ တပည့်တော်ကိုအရှင်မယားကင်မတော်မူပါဘုရားစောင့်ရှောက်တော်မူပါဘုရားတပည့်တော်အာကိုစရာမရှိပါဘူးသားလျောက်ကနဲ့တပည့်တော်ယုံကြည်လို့သားသမီးယုံလို့တပည့်တော်စုံလုံးကမ်းပါပြီဖေယသားသမီးရင်ယုံလို့ပြီးမိတာတပည့်တော်မှပြီးပြီးခဲ့တာတွေတော့တပည့်တော်ပြီးဝစေတော့အင်းစင်လှည့်ပြီးတော့တပည့်တော်တောင်းစားပြီးတော့နေရတာတပည့်တော်ကိုမြင်ရလို့ရှိရင်သူတို့က မမြင်ခြင်းအဆောင်ပြီးတော့သိခါကြလို့မမြင်ခြင်းအဆောင်ပြီးတော့တိတ်ကြောင်ပြီးတော့တော့သွားတယ်ဖေယ။တာတွေအကြောင်းတော့တပည့်တော်မပြောပြရသေးနဲ့တော့တပည့်တော်ဒီလောက်ပဲဖေယ။
ဒီတော့ကိုရှင်မရတတ်နိုင်နေပြီကုညီတော်မူမရဆိုတော့အဲ့ဒီမှာဘုရားရှင်ကိုရောင်မြတ်ကဒီမှာသာလပြင်မနာဇိဏပုံနာကြီးကိုလည်းပဲသနာတော်မူတယ်သာလင်းရောက်ကိုလည်းဘုရားရှင်ကိုရောင်မြတ်သနာတော်မူတယ်ပုံနာရေသနာတာကဒီတိုင်းသာဆက်ပြီးတော့နေသွားမယ်စာပြတ်ရေပြတ်ပြီးတော့ပုံနာကြီးရဲ့ဘဝမတွေးဝမှုစာလည်းပြတ်မယ်ရေလည်းပြတ်မယ်မတွေးဝန်လာအောင်ဒုက္ခရောက်တော်မယ်။သာသီရောက်တဲ့အနမတာပိတုကုဏ္ဏောအလံတော်။သာသီရောက်တဲ့မိဘကိုစောကားမိတဲ့အတွက်ကြောင့်မို့သာသီရောက်လည်းပဲပရိသတ်ရဲ့မိဘစီရင်အောင်မိဘရဲ့မျက်ရည်တစ်သက်သည်မိဘရဲ့မျက်ရည်တစ်သက်သည်သာသမီစီရင်လို့တသက်သာသမီရှင်ရတော့ဘလောက်တယ်လဲသာသမီလှုပ်တဲ့ပုံပေါ်ကကိုမိပါမျက်ရည်ကြအောင်သာနှိမ့်စေမယ်ဆိုရင်မျက်ရည်တစ်ဆက်ကျပြီဆိုရင်တော့ပရိသတ်ရေအဲ့ဒီသာသမီအပြင်ရှင်ရွေမဆုံးနိုင်ဘူးမိပါမျက်ရည်တစ်ဆက်သာသမီရှင်ရွေရှင်ရွေမဆုံးနိုင်တာတစ်သက်လုံးမယ်အဲ့လိုဖြစ်နေဗျာရှင်တော်မြတ်ကသားတွေလည်းစီးရင်မှာကိုမြင်တော်မူတယ်။သားလင်းရောက်လည်းစီးရင်မှာမြင်တော်မူတယ်။ဘုံငါကြီးလည်းပြီးတဲ့ရှင်ကိုတော်မီတော်ဒုက္ခရောက်မှာကိုဗျာရှင်တော်မြတ်မြင်တော်မူလို့ဘုံနာကြီးကိုကာထာလေးကာထာသင်ပေးတယ်။ပရိသတ်ကြီးကာထာဗဏ္ဏပြောတယ်လေးကာထာသင်ပေးအဲ့ဒီတော့ဘုန်းနာကြီးလေးကားသာသင်ပေးပြီးတော့တက္ကရောနဲ့တက္ကရောတို့ရဲ့ပုံငါးစီစည်းဝင်းဝဲများရှိလာလို့ပရိသတ်တွေများစုံညီလာလို့ရှိရဲ့အဲ့ဒီပရိသတ်ပွဲမှာတက္ကရောငါဘုရားသင်ပေးတဲ့အဲ့ဒီကားသာတွေကိုပရိသတ်ရဲ့အလဲကောင်းမှသာတင်ပြပေတော့လို့ဘုရားရှင်ဟောတော်မြတ်ကဂါထာလေးကသာသင်ပေးပြီးပုံသားကြီးလွတ်လိုက်တယ်။ကံအားရောစွာအကြောင်းအားရောစွာညီညွတ်လို့ယမနစီဝေဝဲကြီးကလည်းရှိသားကြီးရောက်ကလည်းအဲ့ဒီပုံသားကြီးစီဝေဝဲပါပါလား။ဘုရားရှင်သင်ပေးတဲ့ပရိသတ်စုံညီတဲ့အခါမှာကာထာလေးရွံ့ရမယ်ဆိုတော့အဲ့ဒီပုံနာကြီးကပရိသတ်စုံညီတော့ကြောက်လာတဲ့ပရိသတ်ကြီးရဲ့ရှင်းမှသူစိတ်ခုစိတ်ခုပေါ်မှာတဲ့ပြီးတော့စင်ရင်ပေါ်မှာတဲ့ပြီးတော့ဘုရားရှင်သင်ပေးတဲ့ယေဟိဇာနေဟိနန္ဒေသံယေဟိဇာနေဟိနန္ဒေသံယေသင်္ဇာဘဝမေဇိတံဒေမန္တတေဟိတံဘုဇ္ဇာသာဝဝတိတိသုကတံမာလမာလိတော်မြန်မာပြန်လိုက်တဲ့ခါကျတော့အစည်းဝေးဝေးရောက်လာကြတဲ့ဩလူအပေါင်းတို့တဲ့ကျွန်ုပ်ရဲ့စကားကလေးကိုအနေငယ်အနေငယ်ပြောပြရစေကျွန်တော်အနေငယ်စကားကလေးပြောပြရစေခန္ဓာကိုယ်မှာပဲလဲစုပ်စုပ်နွမ်းနွမ်းစုပ်စုပ်ပြက်ပြက်မင်းမဲသဲသဲဖြစ်နေတယ်လူချင်းရဲ့တယောက်ကငွေရှိကုန်ရှိပက္ခာသနာပြည့်စုံနေတယ်ပြမနာဝါရပြမနာပုံနာတွေရဲ့လူလူကြီးတွေမှာအတနာခံနေတာစကားလေးအနေငယ်ပြောပြရစေကျွန်တော်ကစကားကလေးအနေငယ်ပြောခွင့်ပြုပါမေတ္တာရခံပါလေကျွန်တော်အနေငယ်ပြောပြရစေယေသင်္ဇဘဝမေဇိသတ္တိမန္တတေဟိသမုဿ။ဟောလူအပေါင်းတို့ကျွန်တော်ဒီဟောနှစ်ချိန်လုံးကတော့အသမယလေးသိမ့်ချမ်းသာလာခဲ့တဲ့ဗျမနအမျိုးကကျွန်တော်တယောက်ဖြစ်ကျွန်တော်တယောက်ဖြစ်ခဲ့ပါလေ။သောတော်လည်းပဲကျွန်တော်ကသားတွေကိုယုံကြည်ပြီးတော့ကျွန်ုပ်ရဲ့ပစ္စည်းလေးတဲ့ဗျာလေးသိန်းကိုသားတွေကိုပေးလိုက်ပါတယ်ကျွန်ုပ်ကတော့လာတော့ယုံကြည်ပြီးတာမြင်တာ
ยีจีเช่นเนี่ยตะบอกเนี่ยก็มิบาโตวันยีเจรันหูบาโตยงยีจีเนี่ยมิบายีจีเช่นเนี่ยตะบอกเนี่ยก็มิบาโตวันยีเจรันหูญาณไหนเช่นจะอเจมาโตဖြင့်ยีลาโตตะตวยงิเซนตรงกาตะမျိုး အမျိုးမျိုးအချင်းမပြတ်နိုင်မယ်နဲ့နှစ်သက်များလို့ခဲ့ရပါတယ်ကျွန်တော်ရဲ့သားယင်သွေးဟုကအချင်းမဝမို့ယင်သွေးဟုကအချင်းမဝမို့လောကအလုံးသာသမီးကိုမုန်းနေဝင်ထုံးစံမရှိတဲ့လောကကြီးမှာသာသမီးကိုမိဘကမုန်းနေလို့များရှိသလား မုန်းရင်လည်းပဲဟန်ဆောင်ပြီးတော့မုန်းလာတော့ပဲရှိမှာတကယ်တော့မမုန်းနိုင်ဘူးเนาะသောဆံမရှိအမိတင်းစားကျွန်တော်ရဲ့သားတွေကကျွန်တော်ရဲ့ဥစ္စာစီးချိန်တွေကိုတို့တော့တွေအရင်အနေအတွက်ကြောင့်မောသမ्या တသိန်းကြီးတသိန်းကြီးကျွန်တော်ထုံးပြီးတော့ပေးခဲ့ပါတယ်ချမ်းသာဖို့အတွက်နောက်ကျွန်တော်မှရှိတဲ့အတရားလေးသိန်းကိုလည်းသားတွေ ဒီတဲ့တိုးပြီးတော့ချမ်းသာစေခြင်းလို့တသိန်းကြီးတသိန်းကြီးချမ်းပြီးတော့ねကျွန်တော်ပေးခဲ့ပါတယ်သာသာသမီးတွေကျွန်တော်ရဲ့သားတွေချမ်းသာပြီးတော့ပြည်မျိုးချမ်းသာတော်ွားရင်မောသာကျွန်တော်ကနေ့စီတွေရဲ့ရည်ရည်များကာလပတ်လုံးကျွန်တော်သားလေးယောက်ချမ်းသာဖို့ပေါ်တာတွင်ပြီးတော့ကျွန်တော် သားတွေမစားရမှာသာသမီးတွေမဝေးရမှာသားတွေတိုင်းနဲ့တားနဲ့စားတွေမနေရမှာကိုတွဲတွဲပြီးတော့အရေးတကြီးအလိုရှိပြီးတော့ကြောက်ရစိတ်ခင်ရပါတယ်မပြေမမုန်းအချင်းချင်းဆုံးရလို့အချင်းဆုံးရခင်ရတဲ့ကျွန်တော်ရဲ့သားလျောက်တော်အသိကျွန်တော်ကသူတို့အတွက်သာစားရင်ဝင်ရင်နေရွယ်ကျွန်တော်ကပို့ခင်ရတယ်လို့ကျွန်တော်အပေါ်မှာတော့ ဝဲကောရဝဲကောဟိဟောက်ရတယ်ခွေးစိုးတွေလိုပဲသူတို့မရများနဲ့တိုင်ပင်ပြီးတော့ကျွန်တော်ကအိမ်မော်ကနွယ်နေကြအောင်။တာကြီးအိမ်ကမနေနေအောင်၊တာငယ်မနေနေအောင်၊တာလက်အိမ်မနေနေအောင်ကျွန်တော်ကမျိုးမျိုးပြောဆိုပြီးတော့အဖေအိမ်မော်ကဆင်းတော့လို့မပြောရုံတမဲကလေးပဲစိတ်ရအောင်အမျိုးမျိုးအပေါင်းပုံနှိမ့်တယ်လို့အိမ်မော်က ကျွန်တော်ရဲ့အတ္တများရှင်သိခွဲဝင်ပြီးတဲ့နောက်မှာကျွန်တော်ရဲ့သားတွေကျွန်တော်ရဲ့ကျွေးမတွေနဲ့တိုင်ပင်ပြီးတော့အိမ်မော်မနေနိုင်လောက်အောင်နေတော့လို့ကျွန်တော်ကအခုလိုခွဲလွှဲဆက်ပြီးတော့တောက်စားနေရပါတယ်တင်တို့တို့ရဲ့ကျွန်တော်လိုမဖြစ်ကြပါစေနဲ့ကျွန်တော်ရဲ့အဖြစ်ကိုကြီးကြပါတော့ကျွန်တော်ရဲ့အဖြစ်ကိုသာတင်လို့ကြီးပြီးတော့ တင်းတို့မှလည်းပဲသားတွေရှိနေလို့ရှင်သမီးတွေရှိနေလို့ရှင်ရကျွန်တော်လိုယုံပြီးတော့သာသမီးယုံပြီးတော့တင်းတို့တို့မပေးမိပါစေနဲ့လို့ကျွန်တော်ပြောပါရစေ။နောက်ထုနေရကာနာကအာသနာကိမအာသနာကိရမဇမတတတဟိပါတရေဒုက္ခသာမုဒ္ဒထုမေနာသေဇံတိ ဝေယောကတံဘုရားကောင်းမဟုတ်သည့်အယုဒ္ဓမာဘုရားကောင်းမဟုတ်သည့်အယုဒ္ဓမာကျွန်တော်ရဲ့သားစိုးတဲ့သားစိုးတွေဟာဘလူးတွေလိုပဲလူမောစားတဲ့ဘလူးတွေလိုပဲကျွန်တော်စီမှာပစ္စည်းတွေရှိနေတော့ကတော့တာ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 ဟိ အဖေအဖေပါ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 ဖေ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 နဲ့ယုံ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 နဲ့အဖေကြီးကပစ္စည်းလိုရေတော့မိဘပစ္စည်းကြတော့ပေလာကန်လာယူလာငင်လာကိုပစ္စည်းသာသမီရဲ့ပစ္စည်းကြတော့မူတင်ပဲတင်မှန်လားပရိသတ်ကြီးမိဘများသာသမီကြီးကနေပြီးတော့ပြန်ရပဲခါကြတော့မူတင်ပဲတင်နဲ့မကြောင်ညကြောင်နဲ့ အမေလုံးနဲ့မောကောကဘုရားသွားခြင်းလို့သားရဲ့ကားလေးနဲ့ကြောင်းပေါ်လိုက်ပေါ်သားမှာမအားလို့ဒီကဘယ်လောက်ရှိနေပြီဒီသေးကဘယ်လောက်ရှိနေပြီမအားဘူးယုံသွားရမှာဘာညာစသည်အကြောင်းယုံယုံပြပြီးတော့မိဘစီကပစ္စည်းကြတော့ယူလာငင်လာမှန်ရဲ့လားပရိသတ်ကြီး
သာသမီရကြတော့မူတင်ပဲတင်းတဲ့လွယ်လွယ်ကူကူလွယ်ရလားဘလွယ်ဘူးတော့အဲ့တော့ကျွန်တော်ဒီမှာပြည်စည်းနေရှိနေတော့ကတော့ဘာပါဘာပါပဲပဲနဲ့ကျွန်တော်ဒီမှာပြည်စည်းတွေလည်းအကုန်မသွားရောက်သူတို့ကအကုန်ပေးလိုက်ရောက်သူတို့ရဲ့ချွေးမှာကျွန်တော်ရဲ့ချွေးမှာသူတို့ရဲ့မယားတွေနဲ့အတိုင်းမြင်ပြီးတော့ အိမ်မောကမင်းနေအောင်ကျွန်တော်ကလုပ်တဲ့အတွက်ကြောင့်မို့ကျွန်တော်ကအခုလိုတောင်းဆရတဲ့လမ်းပေးမှာတောင်းစားဖြစ်နေပါသေးတယ်။သင်တို့ပရိသတ်ကြီးကျွန်တော်ရဲ့အဖြစ်ကိုကြည့်ကြပါဦး။ကျွန်တော်ရဲ့မွေးလာခဲ့တဲ့ကြည်စည်လာခဲ့တဲ့ကြည်စည်ဒါကဒုတိယကာထာ ဒါနိယကတံအသောဝဇိန်တော်နေဘောကခန္ဓာနာပနိယတိဘာလလံမိလာတိရောဘလကာရိသုဘိက္ခဏီရောရောက်လာကြတဲ့ပရိသတ်ကြီးအသုံးမကျတဲ့မြင်းဦးတွေကိုအသာမကျွေးပဲနဲ့ပြင့်ပြီးတော့ထားကြတယ်လို့ပေးစရာကျွေးစရာမရှိ တဲ့ကျွန်တော်လိုအဖေဟောတော့တာတွေကကျွန်တော်ပြင့်ပြီးတော့သွားပါတယ်မိဘလို့တဲ့ပုဂ္ဂိုလ်ကပြည်စုံကုန်လုံးကျွေးဝချမ်းသာပြီးနိုင်ကျွေးနိုင်နေဆိုရင်သာသမီတွေကယံလို့ဝိုင်းလို့စုလို့မိဘလို့တဲ့ပုဂ္ဂိုလ်ကမွေးလို့စီးရဲလို့ချမ်းသာပြီများဆိုရင်သာသမီတွေကအဲ့ဒီမိဘအိမ်သားတော်မလာတော့ဘူးကိုမိဘရဲ့လို့သူတဲ့သူတဲ့တော်မှာထုတ်ပေါ်မပြောတော့ဘူး သင်ရဲ့မိဘသူများသိသွားမှကျက်လွန်းလို့တရိသာရဲ့မိဘမိဘပဲသင်ရဲ့လည်းမိဘပဲချမ်းသာလဲမိဘပဲကိုယ်ကောင်မျောကြသောအနာကြီးယောဂါတွေစွဲကပ်ပြီးတော့နေတာလဲကိုယ်အဖေပဲတချို့အနာကြီးယောဂါစွဲကပ်နေလို့ကိုယ်ဖေတော်မှလူတဲ့သူတဲ့မပြရဲလို့အဖေလိုလည်းမကောဘူး အဖေလူတဲ့သူလည်းများမထွက်ခဲ့နဲ့ဆိုပြီးတော့ကြောင်ပိတ်ပြီးတော့နေရတဲ့သာသမီတွေသိချမ်းသာပါစေဆိုပြီးတော့အလားယောဂါတွေပေါ့နေတဲ့မိဘတွေကိုသားတွေကိုသမီးတွေသိချမ်းသာပြီးရောဆိုပြီးတော့ကြောင်ပိတ်ပြီးတော့လူတဲ့သူတဲ့မထွက်ရတဲ့မိဘတွေလည်းအများကြီးရှိပါနေဟုတ်ပြီလားဘာဖြစ်နေနေမိဘမိဘပဲ ရဲ့စင်ရမလို့ဘူးကိုမိမအပြင်မှာတာပိတုကုနောအနန္တောမိဘရဲ့ကျေးဇူးတရားနဲ့မိဘရဲ့ကျေးဇူးတရားနဲ့မြင်းမတော်ကြီးနဲ့ရှင်လိုက်မဲ့ဆိုလို့ကြည့်ရပါတယ်။နိုင်ရင်မြင်းမတော်အပြင်ဘယ်လောက်ပဲကြီးကျယ်ပါတယ်ပြောပြောမိဘကျေးဇူးနဲ့ရှင်လိုက်တဲ့အခါကျတော့နွားဦးကျော်လောက်ပဲကြီးတဲ့မိဘကျေးဇူးကကြီးမားပါပေတယ်။ မာတာပိတုကုနောအနန္တောလမောက်တနာ၄င်းမှာရှိတဲ့သမောက်တနာရည်ရင်ဟာဘလောက်ပဲကျဲပါတယ်များပါတယ်ခန့်လို့မကုံပါဘူးလို့ဘယ်လိုပြင်းပြောမြောမိဘရဲ့မေတ္တာမိဘရဲ့ကျေးဇူးတရားနဲ့ရှင်လိုက်ရဲ့ဆိုရင်သမောက်တနာ၄င်းမှာရှိတဲ့ရည်အပြင်ဝါရွယ်ပေါ်မှာရှိနေတဲ့ရည်စက်လောက်ပဲရှိတဲ့ မိဘကျေးဇူးနဲ့ကျင်လို့မရဘူးလေ။စကြဝဠာတွေစကြဝဠာတွေဘယ်လောက်ပဲကျင်ပဲကျင်ပြမှာတယ်ပြောပြော။အစအဆုံးမရှိအောင်ဘယ်လောက်ပဲအတိုင်းအတာမရှိအောင်ကျင်ပါတယ်ပြောပြော။တို့အမိတို့ရဲ့ငါတို့အပေါ်မှာထားတဲ့မေတ္တာနဲ့ကျင်လိုက်မယ်ဆိုရင်တော့ အနဘာပေါက်တော့ပဲစကြဝဠာအုံးကကျင်ပြနေစကြဝဠာအနန္တဘလောက်ပဲကျင်ဝန်းမှာတယ်ပြောပြောမိဘမေတ္တာနဲ့ရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့အနဘာပေါက်တော့ပဲကျယ်တယ်တဲ့မိဘရဲ့မေတ္တာကအမတန်ကြီးကျယ်နေတယ်အဲ့လိုမနေ့ကရင်နှစ်သိမ့်လေတောင်တွေ့ကြတယ်မှာပတဝေပြည့်ကြီးတဲ့ မိဘမေတ္တာနဲ့ကျင့်ကြည့်လိုက်ရဆုံးလို့ရှိရင်ဘယ်လောက်ပဲကြီးကျယ်ဒုတဲ့ကြီးမားတဲ့မဘာတဝီရည်ကြီးတောင်မှမိဘမေတ္တာကိုမမှီဘူးတဲ့မိဘမေတ္တာရဲ့ကြီးကျယ်ပေါ့အဲ့တော့အသင်တော်တဲ့ကျွန်တော်ကိုကြည့်ကြပါ
ကျွေးစင်ရပြည်စင်ရမရှိလို့အကုန်လုံးအရပြေးလိုက်တဲ့အခါကျတော့ကျွန်တော်မှမျက်နှာငယ်ပြီးစုံစုံလုံးလုံးဟောင်းဟောင်းမှန်းမှန်းနဲ့တောင်းဆန်ရတဲ့ကျွန်တော်ဘဝအပြင်ကျွန်တော်သားလေးယောက်ကဆုံးပြေသားလို့ယခုအချိန်လေးဆိုင်နေပါသေးတဲ့ကျွန်တော်ကိုကြည့်ကြပါကျွန်တော်လိုမဖြစ်ကြပါစေနဲ့တတိယကာထ နောက်ဆုံးသရုပ်တာကာထာကတော့အန္တကာရေပုရိဟောနိကမိရေကာထမေတ္တိသန္နသာအနုဘဝေနကလိတ်တော်မတိသိတ္တနိကျွန်တော်ရဲ့လက်ထဲမှာရှိနေတဲ့ဟောဒီတောင်ပွေးဟာခွေဖို့ပြေးလာတဲ့နွားကိုလည်းပဲကာကွယ်နိုင်တယ် ကိုယ်ရံပြေးလာတဲ့ခွင်းစိုးကိုလည်းပဲကျွန်ုပ်ရဲ့တောင်းမွေးကနေနိုင်တယ်ကျွန်ုပ်အတီးကနေပြီးတော့အတ္တမြာရှင်သိမ်းကိုနှစ်သိမ်းကြီးယူသွားကြတယ်ကျွန်ုပ်ရဲ့သားရင်ကနေပေါက်ခွာလာကြတယ်ကျွန်ုပ်ရဲ့သားတွေကတော့ဟောဒီကျွန်ုပ်ရဲ့လက်ထဲမှာရှိပြီးတော့တောင်းမွေးလောက်မှာအာမကိုရတဲ့သားတဲ့ ရဲ့စားရင်တောင်းမွေးလောက်မှာအာမကိုရတယ်ပါတယ်လေ။တောင်းတောင်းမွေးကမှယင်နေကြိုက်နေအမောင်ထဲမှာတောင်းမွေးလေးနဲ့စမ်းသွားရင်ရသေးတယ်။ယင်နေကြိုက်နေထဲမှာတကယ်လို့ညင်သွားရင်တောင်းမွေးနဲ့ထိန်းတာလို့ရသေးတယ်။ကျွန်ုပ်ရဲ့သားလေးယောက်ကတော့တောင်းမွေးလောက်မှာအာမကိုရတဲ့သား အဲဒီတော့ပရိသတ်ကြီးကိုလာရောက်လာတဲ့ပရိသတ်ကြီးကိုဒီလိုပြောလိုက်တဲ့အခါကျတော့မောင်နှားတွေကဒီမှာစူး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 ယုံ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 နဲ့ဖြစ်ပြီးတော့ဟာတလောက်တောင်ရင်စဲတဲ့သားတွေတလောက်တောင်ဇိုးသွန်းတဲ့သားတွေဆိုပြီးတော့အဲဒီမောင်နှားတွေကသူတို့ဖြစ်သူတို့ကတော့ကမိဘပြည့်စည်ကိုယုံမိစားတော့မိဘမလုံကျွဲတဲ့သာသမီကို ဒေတံပြကြကြရစောတဲ့ဥပရေတခုသူတို့ခေတုံးကရှိရဲ့အဲဒီဥပရေနဲ့သူတို့သားလေးယောက်ကိုတရားဆွဲမယ်ဆိုပြီးတော့စီရင်ညပြောဆိုညဆုံးချကြပါလေအဲလိုစီရင်ဆုံးချပြောဆိုတရားဆွဲမယ်လုပ်နေတဲ့ပုံကိုယ်တွေကပြီးတော့သားလေးယောက်ကအဖေကြီးရဲ့ခြေရင်ဟုတ်စီပြီးတော့မျက်ရည်ကထိုးတယ်မျက်ရည်ကထိုးတယ်ပေါ့နော် အဖေတဲ့သားတို့ပြေပါဦးအဖေရဲ့အဖေသာမန်ကြီးလို့ရှိရင်ကျွန်တော်သားလေးရောပြင်ရတော့မှာပါအဖေကိုပြင်မမိတဲ့အတွက်ကြောင့်မို့ပုံနာတွေကကျွန်တော်တို့ကိုကျွန်တော်တို့ကိုတရားဆွင်းပြီးတော့ပြင်ပြီးခံရတော့မှာပါအဖေတဲ့အဖေကိုဒီလိုပြစ်ထားတဲ့အတွက်ကြောင့်မို့သားတို့ပြင်ရတော့မှာပါအဖေကပါဦးအဖေမကရင်သားတို့သိဝင်ရှိသည် ဒီလိုသားလုံးတဲ့ပုဂ္ဂိုလ်မျက်ရည်ကထိုးလိုက်တော့မိဘတို့ရဲ့နှလုံးသားအပြင်သာသမီးရဲ့ဆက်လာလို့ရှိရင်ငကိုယ်ထဲကမှလူညံ့နေတဲ့နှလုံးသားတခြားတခြားပုဂ္ဂိုလ်ပေါ်မှာခွင့်မလို့နိုင်တာရှိရင်ရှိရမယ်သာသမီးရဲ့ပေါ်ဆိုလို့ရှိရင်မိဘတို့ရဲ့နှလုံးသားဟာအမြဲတမ်းခွင့်လို့နိုင်တာမိဘတိုင်းရဲ့မေတ္တာ အဲ့ဒါကြီးမဇူတိုင်းရဲ့မေတ္တာမိဘတိုင်းမိဘတိုင်းကသာသမီအပေါ်မှာခွင့်လွှတ်နိုင်တဲ့မေတ္တာမိဘဘုံသာသမီလုံးတဲ့ပုဂ္ဂိုလ်ကတောင်းမှလိုက်မယ်ကြော်လိုက်မယ်ဆိုရင်မျက်ရည်ကတော့လိုက်မယ်ဆိုမိဘကငခိုးလေးကခေါ်ပဲသာသမီကိုခွင့်လွှတ်နိုင်နေတဲ့လူညံ့နေတဲ့သိမ်ဝဲနေတဲ့တခြားတခြားပုဂ္ဂိုလ်တွေပေါ်မှာသာလေကြက်တတ်ရင်ကြက်တတ်ပေမဲ့မိမိသာမိမိသမီးအပေါ်မှာတော့ စိတ်ကနုညံ့ပြီးတော့နေတယ်ဒီလိုလည်းပြောလိုက်ရောပြင်လို့တဲ့ပုဂ္ဂိုလ်ကဟာဒီလိုဆိုလို့ရှိရင်သာခွင့်သာတော်ကိုပြင်ခွင့်လို့ပါတယ်ဇောမီရာတရားဆွဲမဲ့ပုဂ္ဂိုလ်တွေတန်းရိုက်တဲ့ပုဂ္ဂိုလ်တွေသိမ့်မိတ်ပေးမဲ့ပုဂ္ဂိုလ်တွေကိုယမလာပုံလာကြီးကတောင်းမှန်ဘုံလာကြီးကတောင်းမှန်ပြီးတော့သူကိုယ်တိုင်နဲ့တောင်းမှန်ပြီးတော့သူကိုယ်တိုင်ကလည်းခွင့်လို့သားလေးယောက်ကလည်းအ
အဲလိုဥဆုံးနှဆုံးစီကတော့ပြီးတော့ဥဆုံးနှင်းဆုံးရတဲ့အခါကျတော့ပုံနာကြီးက
ရှင်ကြီးခေါ်တယ်မှာကျေးဇူးတွေရှိတယ်ဆိုပြီးတော့ဘုရားရှင်ကတဆုံးဘူးအဲ့လိုဘုရားရှင်တဆုံးလို့တဲ့ကာမရာရှင်ခေါ်တော်မြတ်ကတရားဟောလို့တဏ္ဍကောသုံးပါးတဲ့ကာမသီလလုံပြီးတော့ဥပါဒကဖြစ်အဲ့လိုတဏ္ဍကောသုံးပါးနဲ့ဥပါဒကဖြစ်ပြီးတော့သူ့ရဲ့သားတွေသားလျောက်ပေါ့ဘုရားကိုယ်ခွင့်ဖို့ဘုရားကိုစည်းကပ်ဖို့တိုက်တွန်းလို့ဆိုလာနေကလည်းခွေးတွေကနားထောင်ပြီးတော့ဘုရားကိုပဲကိုယ်ခွင့်စည်းကပ်သူတို့ရဲ့ဝါဒကပါဝါဒလဲဆိုတော့သူတို့ရဲ့ဝါဒကပြမနာဝါဒခွေးတွေကနားထောင်ပြီးတော့ဘုရားကိုသူတို့ကိုယ်ခွင့်နေအဲ့လိုကိုယ်ခွင့်ရင်ကတဏှိသောအချိန်ကမှသာရင်မှမင်္ဂလာကိစ္စတခုရှိအဲ့ဒီမင်္ဂလာကိစ္စတခုမှဘုရားမူကြီးရဲ့သံဃာတော်900အိမ်မှာပြင်းပြီးတော့သွန်လို့တာလီယောက်ကနင်းစင်နင်းစင်သုံးအုပ်လေးအုပ်ပို့တာဘုရားကိုနှုတ်အုပ်လူနေတာကြီးအိမ်မှာလည်းမင်္ဂလာကိစ္စကြီးတော့ဘုရားမူကြီးရဲ့သံဃာ900အိမ်မှာပြင်းပြီးတော့လူနေအဲဒီအချိန်မှာဘုန်းတော်ဆောင်ပါသခင်ဘုရားရှင်ကိုတော်မြတ်ကသံဃာ900နဲ့အဲဒီဂျမနာကြီးရဲ့တာကြီးရဲ့အိမ်မှာပဲသွန်ပုံမေးသုံးဝေဒမောဒနာတရားကြီးမြေအဲဒီသုံးဝေဒမောဒနာတရားဟောတဲ့ခါကျတော့ဗာတရားဟောလို့ဆိုတော့မနာဂဇတ်တော်ကိုဘုရားရှင်ကိုတော်မြတ်ကမိဘကျေစုအထုဆက်ဖို့မနာဂဇတ်တော်ကိုအဲဒီမနာဂဇတ်တော်ကဥစဉ်တော်ဘုရားလောင်းတော်ငါဘုရားသည်ဟောတဲ့ချိန်တော့ကသာဝတိအပြည့်မြင်မရမင်းမင်းဟုတ်ကြုံနေတဲ့ချိန်တော့ကငါဘုရားလောက်တော်သည်သွတ်သွတ်ပြူတဲ့ယရဏစင်မြူယရဏဘဝနဲ့ဖြစ်ခဲ့ဖို့တဲ့ဘုရားကသူ့အကြောင်းကိုပြန်ဟောနေတာနော်ငါဘုရားလောက်တော်သည်မြင်မရမင်းမင်းမြူတဲ့ချိန်တော့ကငါဘုရားလောက်တော်စင်မြူစင်မြူတော်ဘဝမှာဖြစ်ခဲ့ဖို့တဲ့အဲဒီစင်မြူတော်ဘဝဖြစ်ခဲ့တဲ့ချိန်တော့ကတော်ရမနေရင်နဲ့အမေရောမျက်မမြင်စင်မကြီးပေါ်လှုပ်ကျွေးပြီးတော့နေတယ်။ဒီနေ့သောအချိန်ကမှမဟုတ်သောတယောက်မျက်စိနဲ့လမ်းမပြီးတော့တော်ရမခင်မယူဝါဒသာသာနဲ့ဟင်းဝပြီးတော့နေတာကိုတွေ့ရတော့ငါဘုရားလောင်းတော်ဇင်မင်းကမမြင်ရဲ့လို့မကြားရဲ့လို့တဏှာပြီးတော့မနာစိတ်ကြီးပေါက်ပြီးတော့မြွေဝါနာအယောင်လိုက်ပြီးတော့ငါဘုရားလောင်းတော်ရှင်မင်းလိုက်ပြီးတော့ပို့ခဲ့တယ်။အဲဒီမဟုတ်ဆုံးအဖြစ်ရှင်မြူတော်လေးမြင်တဲ့အခါကျတော့သူကကြံပြစ်တဲ့တင်စီမြူတော်ပြင်မြင်လာသွားပြီးတော့ဆက်သမယ်ဆိုရင်ငါအသင်များသူ့တော်လက်တော်တွေအများကြီးရမယ်။အဲတော့ဒီစီမြူတော်လေးရဲ့သွားရလမ်းကိုငါမှတ်သားအောင်မှပဲဆိုပြီးတော့ရှင်မြူတော်ဥက္ကင်မောကနေပြီးတော့ဂိုင်းနေဂိုင်းနေလမ်းဆိုးချပြီးတော့လမ်းမှတ်တဲ့သင်္ကေတယုံပြီးတော့ပြန်သွားဓာနေသောအချိန်ကမှဗာလနသိမျိုးပြန်ပါလာမိကြီးကလည်းပဲရှင်မြူတော်လွတ်ရှိတယ်လို့တိုင်းပြည်ကိုလဲပြီးတော့ပြင်ညာမောင်းခတ်တဲ့အခါမုတ်သောကအကြံရပြီးတော့ဟန်ကြပြီသန္တော်ဟုတ်တင်နေဆိုပြီးတော့သန္တော်ဟောတက်ပြီးတော့သန္တော်ဟုတ်တင်တဲ့ကာကြတော့ရှင်မြင်းကြီးကသင်ပြတော်ရပြီဆိုပြီးအာရကျင်းနဲ့ဝမ်းမြောက်ပြီးတော့ရှင်ဖန်းစင်ရတွေခေါ်ကျုံတွင်စင်ရတွေခေါ်ပြီးမုတ်ဆိုးကိုရှေ့ကတားပြီးတော့ရှင်ဖန်းစင်ရကျုံကျုံတွင်မဲ့ပုံပေါ်တဲ့နဲ့သင်ပြတော်သွားပြီးတော့ဖန်းတယ်အဲ့လိုသင်ပြတော်လေးသွားပြီးတော့ဖန်းတဲ့ကာကြတော့မိပြီမိတဲ့ကာကြတော့အမင်းဟောတဲ့မျက်မမြင်စင်ဟောမကြီးဟောလုံးကျွေးပြီးတော့နေတဲ့စင်မျိုးတော်လေးဟာကြီးစုမသိတတ်တဲ့လူတယောက်ကိုကင်လိုက်ရတဲ့အတွေ့အကြုံပေါ့ငါတော့အခုကြီးစုမသိတဲ့ပုဂ္ဂိုလ်ကိုကင်ရတဲ့အကျိုးတွေငါရနေပြီကြီးစုမသိတဲ့ပုဂ္ဂိုလ်ကင်ရတော့မကောင်းတာတွေလာတာပေါ့နော်ကျေးဇူးမသိတဲ့ပုဂ္ဂိုလ်တွေကသွားပြီးတော့ကျင်မတော်မူတဲ့အတွက်ကြောင့်ပေါ်မကောင်းတဲ့အဖြစ်တွေသူခံစားရပြီ။ကြီးတဲ့ပြောလာတဲ့သင်တော်ကလေးဆယ်လိုက်ရတာမှသင်ဆိုင်လို့အကုန်ပြုလို့ရအောင်မယ်။လူစုလူမိုက်ကသွားပြီးတော့ကျင်စေမိတဲ့အတွက်ကြောင့်ပေါ်သူနေရာတိဌာနကိုသိပြီးတော့သူ့အမေနဲ့ခွဲပြီးတော့မျိုးကြီးကိုသွန်လိုက်လာရပြီ။
မျက်ရည်တွေတွေတွေညာပြီးတော့လိုက်လာမျက်ရည်တွေတွေတွေညာပြီးတော့မေလို့တဲ့စင်ဟိုမာကြီးမျက်မဲ့မြင်စင်ဟိုမာကြီးတွေးပြီးတော့သူ့အမေအပြင်သူမရှိလို့ရှင်ကြောက်ပါကြောက်ကြရနေများပြုတ်ကြပါလားစားစရာလဲအကြာကျင်းမဲ့ပုဂ္ဂိုလ်မရှိဝတ်စားစင်ရလဲဆရာကြည့်မဲ့ပုဂ္ဂိုလ်မရှိတောက်စင်ရရေသေးပို့ပေးမဲ့ပုဂ္ဂိုလ်ဆိုတာလည်းမရှိသူ့အမေရဲ့ဘဝကိုတွေးပြီးတော့ဘုရားလောင်းတော်စင်ယူတော်ကလေးအမျက်ရည်တွေကြမြို့ရောက်မြို့ရောက်တော့ပါရဏမီရမရရှင်မင်းကြီးကစင်ယူတော်ရတော့အားရလိုက်တာတိုက်ကြီးရဲ့ယရနာစင်ယူယရနာကလေးရလိုက်တော့စင်မင်းကြီးကအားရလိုက်တာဝမ်းသာလိုက်တာသူကသာဝမ်းသာပီတိဖြစ်နေရတာရှင်မြူတော်လင်းကတနေ့မှအိတ်မဝင်အဲ့လိုလဲမရဘူးရှင်မင်းကြီးကျွေးတဲ့အစားစားရင်းလဲတရက်မှသူမစားနိုင်ဘူးမျက်ရည်တွေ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 ကြာပြီးတော့နေပြီတပြင်းပြင်းပိန်ချုံးလာတဲ့ရှင်မြူတော်လင်းကရှင်မင်းကြီးကကြည်ပြီးတော့အမင်းနဲ့အပင်ရှင်မြူတော်အပြင်ဘာဖြစ်လို့မစားနိုင်မတော့နိုင်မအိတ်နိုင်ဖြစ်ပြီးတော့တရားတော်လို့ပြမနာရှင်မင်းကဒီလိုမေးတော့မင်းတရာကြီးတဲ့ကျွန်တော်ဟာကျွန်တော်ရဲ့မျက်မမြင်အမင်းဟောစင်းဟောမာကြီးကိုလှုပ်ကြွေးပြီးတော့နေပါတယ်ဆရာကြွေးပြီးတော့နေပါတယ်အဲလိုလှုပ်ရှားကြွေးပြီးတော့နေတဲ့အခိုက်မှာခိုးလို့ကျေစုံမသိတတ်တဲ့မို့သုံးတယောက်လမ်းပြပြလိုက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့သားအမိကွဲပြီးတော့တိုင်းမြင်ကျွန်ုပ်ကရောက်လာပေမဲ့မြို့ထဲပြားထဲမှာစီနီကာကနေရာမှာကျွန်ုပ်ကတန်းညာသာသာညောဝဝနေရာမှာရှင်မင်းရဲ့နန်းတော်ထဲမှာကျွန်ုပ်ရောက်လာပေမဲ့အမေကိုစင်မာကြီးကတော့ရှင်အားကျွေးမဲ့လူလည်းမရှိရေခတ်ပြီးမဲ့ပုဂ္ဂိုလ်လည်းမရှိတဲ့အတွက်ကြောင့်မို့အမေကိုစင်မာကြီးကတော့ဒီတိုင်းအစာပြတ်ရေပြတ်ပြီးတော့တရတော်မှာပါကျွန်ုပ်အမေရဲ့စာပြတ်ရေပြတ်ပြီးတော့တယ်လို့ရန်တော်လည်းပဲအမေစင်တယ်လို့ပဲအစာလည်းမစားတော့ပါဘူးရေလည်းမတောက်တော့ပါဘူးအမေနဲ့အတူသာကျွန်ုပ်သေးပါတော့မယ်သင်္နန်းတော်မှာကျွန်ုပ်တရက်မှမပြောပါဘူးတစ်ချိန်ကလေးမှကျွန်ုပ်မပြောပါဘူးပေါ့လေအဲ့လိုပြောပြတော့ရှင်မင်းကြီးကတလိစံသတ္တဝါကတော့မှမိဘရဲ့ကျေးဇူးကိုသိပြီးတော့မိဘကျေးဇူးဆက်သေးတယ်ငါလိုရှင်မင်းကမိဘကျေးဇူးဆက်နေတဲ့ချင်းစင်ယူတော်ကိုဖမ်းရကောင်းလားဆိုပြီးတော့အဲ့ဒီစင်ယူတော်ကိုကြာကြာနာနာအဆောင်ရောက်နေလို့ပြီးတော့ပုံနာတွေကိုပြန်ပြီးတော့ပို့ခိုင်းနေအဲ့လိုပို့ခိုင်းတဲ့အခါမှာစင်ယူတော်ကလေးကနိုင်ကြီးကမပြန်ခင်ကလေးမှာယမရအရှင်မင်းကြီးကိုယင်အစဓမ္မ170ပါးနဲ့ရှင်သုံးပြီးတော့တိုက်ငယ်ကြီးအုပ်ချုပ်ပြီးတော့အာပမာရတရားဆိုတဲ့ကုသိုလ်တရားတွေမမေ့ဘူးကိုရှင်းတရားတွေကမမေ့ဘူးအသက်သိခါကြီးတဲ့ပုဂ္ဂိုလ်တွေကမမေ့ဘူးမိဘဆရာသမားတွေကမမေ့ဘူးအာပမာရတဏိတရားကိုဟောပြီးတော့စင်ပြတော်လေးကပြန်အဲ့လိုစင်ပြတော်လေးကပြန်ဖို့အဲ့လိုစင်ယူတော်လေးပြန်ပေါ်ပြီးတော့စင်ယူတော်လေးသူ့အမေနေတဲ့နားရောက်တဲ့အခါသူ့အမေစင်ဝမကြီးလေသားကိုနုနာကတကြောင်မစားရတာကတကြောင်အာအင်းလေးပြန်ပြီးတော့သားကိုနုဆွေးပြီးတော့နေတဲ့အမေကိုစင်မကြီးကတကြီးကလည်းမမြင်အာအင်းကလည်းမရှိရေကလည်းမသောရအစာသောရပလာနတ်တိဆရာပေးမဲ့ဆရာကျွေးတဲ့သားကလည်းမရှိတော့အာအင်းလေးပြန်ပြီးတော့မမရရတောင်မနေနိုင်တော့ဘူးတဲ့လေးပြီးတော့နေတယ်ဘုံဘုံနေပြီးတော့နေတဲ့ဇင်ဟိုမာကြီးသားလုံးတဲ့ဇင်မျိုးတော်လေးကပြန်လာပြီးတော့သူ့အမေဇင်ဟိုမာကြီးအာအင်းလေးပြန်ပြီးတော့နေတာမြင်လိုက်ရတော့သားလုံးတဲ့ပုဂ္ဂိုလ်ကမြင်လိုက်ရတော့အမေအားရှိအောင်ဆိုပြီးတော့မျက်မျက်မြင်စေဟိုမာကြီးပေါ့အမေတဲ့
ကျင်းနေတာအသက်မသေးလို့ပြန်လာပြီအမေရဲ့အမေလာမသားပြန်လာပြီအသံငလေးပြေးလိုက်တဲ့အခါကျတော့အစမစွရလို့အရင်ကြီးပြန်ပြီးတော့နေတဲ့မျက်မျက်စင်းပေါ်မှာကြီးကသူ့သားရဲ့အသံငလေးသူ့သားရဲ့အနံငလေး နန်းရကျန်းနေရတဲ့အခါကျတော့အရင်ကြီးပြီချိုးပြီးတော့အကြည့်လာပြီးတော့အရင်မကြီးလို့လဲနေတဲ့ခင်ဟိုမကြီးဟာအော်မိငယ်နေမိငယ်နေရတကယ်လို့ကျမ်းမာကြီးများမကောင်းလို့တားတွေသမီးတွေများရောင်းလာတဲ့ဆိုပြီးဆိုလို့ရှိရဲ့ကျမ်းမာကြီးတွေကောင်းပြီးထူးထူးထောင်းထောင်းစကားတွေစပြီးပြောနိုင်စားနိုင်ဖြစ်လာမိဘများဒီတိုင်း ရှင်ဘုမကြီးနဲ့ပဲသူသားရဲ့အသံသူသားရဲ့အနံ့ကိုကြားလိုက်ရနန်းလိုက်ရတဲ့အခါကျတော့ချက်ချင်းလဲနေရကဆပြီးတော့ဝမ်းမြောက်ဝမ်းသာဖြီးပြီးတော့ငါသားအသက်မသေးလို့ပြန်လာခဲ့တယ်နော်လို့ဆိုပြီးတော့အဲ့ဒီမှာသားအမိပြန်ပြီးတော့တွေ့တယ်ရှင်မျိုးတော်ကလေးကသူ့အမိကိုလှုပ်ကြွေးတယ်သူ့အမိကိုလှုပ်ကြွေးပြီးတော့အဲ့ဒီမှာတတ်တတ်လုံးနေ ဦးဇင်းတော်မြတ်စွာဘုရားလက်ထံရောက်လာတဲ့အခါကျတော့မြတ်မမြင်ရှင်ဟောမာကြီးကမေတော်မာယာ။နောင်မီသာစင်ကိုကျုံ့ဝေးပြီးတော့ဖန်တယ်မောင်ကောင်ကညီတော်အနန္ဒ။ယမရာရှင်မယင်ကြီးကရှင်သာရိပုတ္တရာ။နောင်မီတော်မနေသာယေစင်ပြူတော်ကလေးကငါဖယား။ အဲ့ဒါမှာဇတ်တော်ပေါင်းမိမကျေးဇူးတွေကိုမမေ့ဖို့အကြောင်းမိမကျေးဇူးတွေကိုဆက်ပြီးတော့ဒီယုတ်ဒီနန်ဒီခန္ဓာတွေကိုမမြဲတဲ့သဘောဆင်းရဲတဲ့သဘောဆိုပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကဒေဝမကံမောသောမမရှိညာတဲ့လူနှစ်ပြည်မှာတတ်ကြဝါမမမြအနန္တသောမိဒုက္ခဆင်းရဲတဲ့ဆိုတဲ့ဒုက္ခသစ္စာကိုသစ္စာလေးပါးဟော ဘာကိုရင်ဟောတော့ဆိုတော့ဒုက္ခသစ္စာကိုလူသားတွေဘာကြောင့်ဆင်းရဲနေတယ်လဲဆိုတဲ့ဆင်းရဲတာကိုပြီးတော့ဘာကြောင့်ဆင်းရဲတယ်ဆင်းရဲတဲ့အကြောင်းသမုဒိယကိုသမုဒိယကြောင့်လူသားတွေဆင်းရဲနေတယ်တမုဒိယကြောင့်လူသားတွေဘာဖြစ်နေတယ်အဲဒီသမုဒိယတဏ္ဍာသမုဒိယဒုက္ခသမုဒယောတဏ္ဍာသမုဒိယကြောင့်ဒုက္ခသမုဒိယဖြစ်နေတာ တဏှာများရဲ့ဒုက္ခများတယ်တဏှာများရဲ့ဗာများတယ်သာမောသမီးကိုဇနီးကိုအစင်းကိုအယုံကမကောင်းကိုများများလိုချင်လေဒုက္ခများလေအာယုံကမကောင်းများလေဗာများလေဒုက္ခများလေတဏှာနေရင်ပရိသတ်ရင်ဒုက္ခနေတယ်တဏှာနေရင်ဗာနေတယ် တဏှာကုန်ရင်ဒုက္ခကုန်ပြီတဲ့တဏှာကုန်ရင်မကုန်ပြီတဲ့အဲဒုက္ခကုန်ပြီတဲ့အဲလိုဘုန်းတော်ဆောင်မသင်ခင်မယားရှင်ကိုတော်မြတ်ကလူသားတွေ၃၀တဘောမှာနေကြတဲ့သတ္တဝါမန္တမြအနန္တသောတိမပြတ်မမြဲတဲ့ဆက်ဖြစ်ပြင်းပြီးတော့နေတဲ့အတွက်ကြောင့်မို့ဒုက္ခသစ္စာ အဲဒီဒုက္ခသစ္စာကိုရလောင်စင်းရဲတဲ့ခန္ဓာတွေကိုရလောင်ပန်းစင်းလာတာကသမုဒိယသစ္စာအဲဒီသမုဒိယကိုနင်းအောင်ပါအောင်ရော့အောင်ကောင်းအောင်ကျင့်မှကျန်တာရှုတာမတ်တာပွားတာအထုံးတာကမေဃသစ္စာသမုဒိယကိုနင်းနေပြီးတော့လာအောင်သမုဒိယကိုနင်းနေပြီးပါမလာအောင် ဒီလင်္ကာရီနေနေမမယွံ့ယွံ့ကုန်းကုန်ကုန်းကုန်းအောင်အထုံးနေတာကမေဃသစ္စာအဲ့ဒီမေဃသစ္စာကိုပွားများလို့ဆိုင်ပွားမှာကနိရောဓသစ္စာရေသာကြီးရဲ့ပါသစ္စာအဲနိရောဓသစ္စာဒုက္ခခံသိင်ကြုံရင်ယုံသိသွားတာကနိရောဓသစ္စာရှင်မှာပွားများအထုံးနေတာကမေဃသစ္စာ မေဃသစ္စာကိုပွားများလို့နိရောဓကိုဆိုင်သွားတာကနိရောဓသစ္စာဒုက္ခကိုမြင်တဲ့သမုဒိယကိုမယ်မြင်တာကဘာကိုမြင်နေ
دوكا غوميني بريتاي غوميني سيي غو سيي ما تي لا لين كان جا غو سيي غو بو ني دات ني تمونيا غو بيري تي لا را غا دوكا تي لا را غا باري لين بي را غا تمونيا بي را غا باري لين تمونيا غو بيري Wala mega, wala barele. Saidaga niroda, saidaga barele, e niroda. E lo tesa lima deya golaida. Yamaga deya maada la bona yine dali autobi. Nayo jongyo jibye nyanene se daide miro. We mother and young and In the Dhammani Bodhi, Dajamane Dayamayaji Goramyaka, Abhiyo Daliyo Yomarnaka Sako Miyango, Miyango Miro Nisalimaho, Nisalimaho Miro, Yemena Pongane Daliyo Loto Dhammani Bodhi, Dajamane Dayamayaji Goramyaka, Abhiyo Daliyo Yomarnaka Sako Miyango, Miyango Miro Nisalimaho, Nisalimaho Miro, Yemena Pongane Daliyo Loto အတောင်ဆုံးလည်းပြန်ရင်ပြန်မှာမိဘကိုမစောကပါနဲ့မိဘကိုပုံမှန်ကပါနဲ့ဦးနဲ့အိမ်နဲ့နေနိုင်လာလို့ရှိရင်ခွဲပြီးတော့နေနေနေမိဘကိုပုံမှန်ကပါနဲ့မိမရိတ်ခေါ်ပြီးတော့မိဘကိုမစောကပါနဲ့မိမရဲ့မျက်ရည်နဲ့သတိသာသမီးရှင်ရဲ့ရွယ်တဲ့ မိမမေမငိုပြီးတော့မနေပါနဲ့မိမမသိခင်မှာလုံကျွေးကြပါအဲ့တော့မိမကြီးဆုံးအထူးစัจကြကိုဆိုတဲ့တရားသေသနာတော်နေတိတံမေဇိနမေမပေါင်းယံဓမ္မနုကဟတိညိတံဒေနာသမေဒုက္ခယံဒုသနာဣဒ္ဓသမေကိနော ဓမ္မလောကအတိညာတရားလွန်လာမြောသာတော်လို့ကြားပါစေသိမနေဟုညီကျွေးငယ်ရာကရုဏာဖြင့်ကောင်းစွာမသိဟောကြားလေသောကြောင့်မေဃာဤမြေမမနှင့်တကဝကမကသိညာတဲ့သာသနာအစဉ်ဤသို့တော်ရှင်မာစီတရားတော်မြတ်ကြီး တကောင်းမြတ်တဲ့မြောင်ပိုင်းကားတဲ့နေရွယ်မြောင်ဝင်မြင့်တဲ့လာမိတဲ့မင်္ဂလာမာစီရင်သာစီရတော်တွင်နေတဲ့ကဤမာမောင်ရံခန်သိဒါနဝရမြအတွင်အမြတ်တန်အဖြစ်မေသောဝင်များကျော်လွန်တဲ့ဘောလျေဟောရလေပြီတရားကုသိုလ်တော်ကြီးကိုလေစေတံတရားလွန်လာမြောသားမြောသမီးများတွင်ကျောသားလျေဟောရလိုက်ရလေပြီ ညောလာလည်းစီမောလည်းရလည်းပြီနေနာခုလိုစီမောဓမ္မဒါနကုသိုလ်တို့ရောဇေနာတေယနာသုညာဘောလူတို့သည်သဗ္ဗေဇနာသန္တလာဝေမမြံမြလွံ့ရပါစေညွံ့ရပါစေဤကျွဲသောတောင်းအပေါင်းများစွာတရားနာတို့သည် အေဒသမေကြီးသောဉာဏ်သမ्याသိတမ्याဒီဘဝတွင်လောကသမ्याတွင်တွင်ကျက်တရေအမျိုးမျိုးလဲဝင်ပြောကဤဆောင်ရကုန်သည်ဖြစ်ဝင်ဒုက္ခယံသူယနေ့ကစနိုင်မှရသည်ဘဝတိုင်အောင်နေခြင်းလည်း၍ဉာဏ်ဉာဏ်မှာမှာဉာဏ်ဉာဏ်သာသာကြီးကြီးကြပါစေကောင်းသတည်း ရာယတံမေကဝိမပမသဓမ္မပိသဝိပတိသာရိနော
ဘေကဝေယံတော်မြတ်ဝေဇင်းသောတို့ဘေကဝေသန္တလာကလွန်မြောက်ရလွန်မြောက်ကြောင်းအခြင်းကောင်းတွေကိုကျင့်သုံးနေကြတဲ့တရားတော်မှာအပေါင်းအသူတို့ကောင်းတို့ရာယထာရှုကြကုန်သောရာယထာခန္ဓာကိုယ်ဉာဏ်ဆိုင်ပြီးတော့အထောက်ရပါကောင်းသော မမတတတာယသမီးရဲ့ဇီဝရဲ့လူမှုရဲ့နိုင်ငံရဲ့အရေးအောင်များစွာနဲ့မေလျောပြီးတော့မနေလိုက်ကြပါကောင်းနဲ့အာမထုတ်ပဲမနေလိုက်ကြပါကောင်းနဲ့မရှင်မဖဲမနေလိုက်ကြပါကောင်းနဲ့အရင်ဆုံးခဲ့ပြီးတော့သံဃာသင်္ဃာအခုပြောနေတဲ့သံဃာသင်္ဃာအခုဆုံးမနေတဲ့အဆုံးအမဩဝါဒသင်္ဃာ ဝါသင်္ဃာတက္ကမအပေါင်းတော်ကောင်းသောအနုသာသနီဝိနောမူပြတဲ့ခင်ဃဝါလူမဲစုမကဘုရားရှင်အစွန်စုတော်ဤအနုသာသနီအပမထထသုံးမအတော်အဆုံးအမဩဝါ